မောင်းနဲ့တက်ဆင်နေရမှာဒီပေါ့နော်ဒီတိုင်းတက်အောင်ပေါ့နော်အဲတော့ဒီမှာနှစ်သွားပြီလားလေးလိုက်ကြောက်ဒီမှာကျန်းလေးဖိချပြီးတော့နဲ့ဆွတ်လာလူကမဲ့နန်းထိုင်လာโอเคနည်းနည်းလှည့်ပြီမယ်လူကတော့လူကတော့သွားနည်းရှော့မြောက်တာကိုနည်းနည်းမြောက်ရှေ့လေရိုက်ချထဲနည်းလိုက်ထဲကဲကျွန်တော်ချောင်းအဲ့ထဲဟိုဘက်တော့ချက်ဒါတော့ဒီတိုင်းမောင်းနေတက်တာပေါ့နော်တက်တာတော့လွယ်ပါတယ်တက်ဆင်ရတာနည်းနည်းလူနည်းနည်းမြောက်ကိုကနေအောက်ပေါ်နော်ချနက်တောင်းကြလိုက်ရနက်ကြလိုက်တော့ပေးတစ်လုံးပေးဒီတစ်လုံးပေးတော့ဒါအထိုင်ပေါ့နော်အဖလန်းနဲ့သူကဒီတိုင်းပဲကတ်လိုက်အောင်ပေါ့နော်တော့ဒါဆိုမောင်းတာတက်ဆင်ပြီးတာဖြစ်တာပေါ့နော်ဒါကျွန်တော်မောင်းတာတက်ဆင်ပြီးဖြစ်ပါတယ်တော့ဒါဆိုရင်မောင်းနဲ့3နံပေါ့နော်ကျွန်တော်တို့မောင်းနဲ့3ခုပေါ့ကျွန်တော်ဆင်ပြထားဖြစ်ပါတယ်ဒါကျွန်တော်မောင်းနဲ့တီးတန့်ကျွန်တော်ဆင်ပြထားတာဖြစ်ပါတယ်အဲဒီလိုမောင်းနဲ့တီးတန့်ကြီးပဲဝယ်မယ်ဆိုရင်လည်းရတယ်ပေါ့နော်ကျွန်တော်ကိုထွန်းကူကစတော့ပြည့်ရှိတယ်ကျွန်တော်အားသာချက်မောင်းနှံကဘာဖြစ်တယ်ဆိုတော့ကျွန်တော်တို့မောင်းနှံကကျတော့ဒီမှာကျွန်တော် frame ရဲ့ mini 2ဒါကျွန်တော်ဒီ frame ရဲ့ပေါ့နော် right side ရဲ့ mini 2ကလည်းထူတယ်ကျွန်တော်ဒီမှာတန်သားကလည်းထူတယ်ပြီးရင်ကျွန်တော်ဒီမှာကျွန်တော်ဒီမောင်းနှံမှာကျွန်တော်ဒီအထိုင်ကိုကျွန်တော်ဒီဆွဲထားတောက်လဲကျွန်တော်တို့တောက်ဆိုရင်လည်းကျွန်တော်တို့ဒီမှာ5ခုပါတယ်ပေါ့နော်ချိုးမောင်းနှံတွေကကျတော့ဒီမှာဒီမောင်းနှံရဲ့ဒီမောင်းနှံအောက်ခံမောင်းနှံရဲ့ဒီအထိုင်ကကျတော့ဒီနှခမ်းမှာသွားထိုင်လာတာဒီနှခမ်းမှာဒီနေရာပေါ့နော်ဒီနေရာမှာသွားထိုင်ပြီးတောက်3ချောင်းနဲ့ဆွဲလာတာရှိတယ်အဲ့ဒါတောင်းရောက်ဆွဲပြီးတော့ကျွန်တော်ဒီ frame ရဲ့ဒီအထိုင်ရဲ့ frame ကလည်းအကန့်တူတယ်ပေါ့နော်ကျွန်တော်ဒီမှာကျတော့အဲ့လိုမဟုတ်တော့ဘူးပေါ့နော်မောင်းနှံကိုလည်းဒီအထိုင်ကိုလည်း frame က5ချောင်းဆွဲပေးထားတယ်ကျွန်တော်အောက်အထိုင် frame နဲ့ကျတယ်ပေါ့နော်အဲ့လိုမျိုး quality ကွာသွားတယ်ဗျာနော်ဒီလိုလိုကန်ကျွန်တော်ကိုထောင်းကူလို့မှာဒီနေ့ chicken တော့တက်မြင်နိုင်ပါတယ်ဗျမင်္ဂလာပါကျွန်တော်တို့ဒီမှာပေါ့နော်construction လုပ်ငန်းတော့ပေါ့နော်မောင်းနှံ mini game တွေရောက်တယ်အထိုင်ဝင်းကြီးပဲတည်တံ့ဝယ်ခြင်းလည်းရတယ်ကျွန်တော်တို့အစုံလိုက်လည်းရတယ်ပေါ့နော်ကျွန်တော်ဒီမှာကျွန်တော်တတန်ရဲ့တတန်ခွဲရဲ့2မျိုးလာတယ်ပေါ့နော်မြကြီးမင်းတို့လိုရရင်ကျွန်တော်တို့ကိုထောင်း group မှာကျွန်တော်တို့အပြည့် store အပြည့်ရှိတယ်အသေးစိတ်ကိုလည်းဒီနေ့ chicken ဆိုတာပြည့်ဆက်သက်မြင်နိုင်တယ်မောင်းနှံတည်တံ့ကြီးပဲခွဲပြီးတက်လိုခြင်းလည်းရပါတယ်ပေါ့နော်ပြင်တော့360 degree လေးလို့ရတယ်ပေါ့နော်